ကဲတယ်လာရကျူဆန်ရတာကျွန်တော်အလူတကာအလူမာလို့ရေအလူဟာအာကာကျော်ဂုံပြုမယ်ခင်ဗျာဟုတ်ဂုံပြုမယ်ဆိုတော့ကျွန်တော်ရေကိုပိုင်ဒေစီဒီတွေကတဲ့ချင်းတဲ့ဘုံဖြစ်တယ်ဟုတ်ပြီအာလုံးထက်သားဆိုတဲ့တဲ့ချင်းနဲ့ကျွန်တော်ဂုံပြုမှာဖြစ်ပါတယ်ခင်ဗျာကောင်းပြီကောင်ပြုမယ်တဲ့ချင်းဟာဒါလေတို့အလူတကာအလူမာလို့ရေအလူဟာအာလုံးထက်သားတဲ့ ရာရီတိချိချာချေဆူရာရီနိဂေရောလူတိုင်းပစပြားရီပန်းစားလို့ချင်းမောင်းကနေဖွင့်လာမန်တချင်းရရင်ဘုဆွဲသွားပြီတော့စိုက်ကောင်းသားကြီးရှင်ဘုဆွဲသွားပြီတော့အာကာကြောအာကာကြောအာကာကြောနဲ့လူကြီးပြည်တယ်အလုပ်ကလူပါကြီးတို့စေနာ ကျော်ကစီနာဖို့ဘုံကြီးချင်းလေးဆုံးလူလာလာမှာဥစ္စာရာကျော်လို့ရှိဖို့ကဒါကျော်ကစီနာဖို့ဘုံကြီးချင်းလေးဆုံးလူလာလာမှာဥစ္စာရာကျော်လို့ရှိဖို့ကဒီလူမှာလွတ်သားလေးကြွကြွရရရှင်လူမှာလွတ်သားလေးကြွကြွရရ
ya va bien.